အားလုံးပဲမင်္ဂလာပါအဲ့တော့ဒီကနေ့မှာရာခိုင်နှုန်းတိုးတဲ့ဥစ္စာလေးပေါ့ပေါ့ပေါ့ပါပါလေးပဲလေးရေးကြည့်ပါမယ်တကယ်တော့ခက်ခက်ကြီးမဟုတ်ဘူးပေါ့နော်အဲ့တော့ပေါ့ပေါ့ပါပါလေးနဲ့ရာခိုင်နှုန်း 1% 2% 3% စသဖြင့်ရာခိုင်နှုန်းတိုးတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုကျမတို့ရေးကြည့်ကြပါမယ်အဲ့ဒီကောင်လေးကိုရေးကြည့်မယ်ဆိုတော့ကျမတို့ထုံးစံအတိုင်းပေါ့နော်အဲ့တော့ထုံးစံအတိုင်းဒီထဲမှာ folder လေးတစ်ခုစောက်လိုက်မယ်နော်အဲ့တော့ဟိုပါပေါ့ increase percent ပေါ့နော်အဲ့တော့အဲ့ထဲမှာကျမတို့ကindex.html စောက်လိုက်တယ် html စောက်ပြီးသွားလို့ရှိရင်ကျွန်မက css ကိုခွဲရေးလိုက်တော့မယ်နော်အဲ့တော့ဒီမှာက style.css ပြီးရင် javascript လေးကိုလည်းကိုကjavascript လေးကိုလည်းကိုကခွဲရေးမယ်လို့စိတ်ကူးရင်နေရာတွေမှတ်ပြီးသွားလုပ်နေနော်အဲ့တော့ javascript လေးကိုပါသွားပြီးတော့ခွဲလုပ်မယ်လို့စိတ်ကူးရဲဆိုလို့ရှိရင်ကိုကကြိုက်တဲ့နာမည်ပေးပေါ့ javascript ဖြစ်တဲ့အတွက်နောက်က js ပေါ့နော်အဲ့တော့ဒီထဲမှာ html ရေးလိုက်ပါမယ်ပြီးသွားတဲ့အခါကျတော့%ပေါ့နော်အဲ့တော့နောက်တစ်ခုပြီးသွားတဲ့အခါကျတော့ဘာလုပ်ချင်လဲဆိုတော့ချိတ်မယ်လေချိတ်မယ်ဆိုတော့ link ဘယ်သူနဲ့ချိတ်မှာလဲဆိုရင် style.css နဲ့ချိတ်ပါမယ်နောက်ထပ်တစ်ခုကကျတော့ javascript နဲ့ချိတ်မယ်ဆိုတော့ script เนาะ script မှာဆိုရင်ချိတ်ချင်တယ်ဆိုရင် src နဲ့ချိတ်ရတယ်เนาะ app.js ချိတ်လိုက်ပြီရပါပြီအဲ့တော့ဒီကောင်ကိုတခါလေး run ထားလိုက်တော့မယ်เนาะအဲ့တော့တခါလေး run ထားလိုက်တယ်ဘာမှမရေးရသေးတဲ့အတွက်ဘာမှမပေါ်သေးဘူးပေါ့နော်အဲ့တော့ဒီထဲမှာ .container အဲ့တော့ container ဆိုတဲ့ဟာလေးတစ်ခုစောက်လိုက်တယ်အဲ့တော့အဲ့ဒီ container အတွက်ရေးမယ်ဆိုရင်ဒါကျမတို့ရှေ့မှာပြောခဲ့ပြီးသားဖြစ်တဲ့အတွက်ရေးလိုက်တော့မယ်နော်ဘေးမှာဘောင်းတွေမချခြင်းဘူးဆိုရင် margin 0နော်နောက်တစ်ခုကကျတော့ padding 0ဒါတွေကရှေ့မှာပြောခဲ့ပြီးသားဆိုတော့ဒီတိုင်းရေးလိုက်တော့တာနော်အဲ့တော့ container အတွက်ရေးမယ်ဆိုရင် container အဲ့ဒီ container ကကျတော့ weight ကကျတော့အပြည့်ယူမယ် 100% နော်height ကိုကျတော့ကျမတို့က minimum height ကကျတော့အနည်းဆုံး 100 screen နဲ့အပြည့်ယူမယ်ပေါ့သူ့ရဲ့ background color ကို purple ဒီအောင်ထားလိုက်တယ်အဲ့ဒါဆိုရင်ဒီမှာသွားကြည့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးပေါ်နေပြီเนาะအဲ့တော့ဒီမှာ increase % ဟုတ်ပြီဒီလိုပုံစံမျိုးလေးပေါ်နေဒီကောက်ရဲ့အလဲတက်မှာစဝိုင်းပုံလေးထည့်ကျင်တာအဲ့တော့အလဲတက်မှာစဝိုင်းပုံလေးထည့်ကျင်တာဆိုတော့အလဲတက်မှာထည့်ကျင်တယ်ဆိုရင်เนาะအဲ့တော့အရင်ဆုံးတော့ရေးကြည့်လိုက်ပါမယ်အဲ့တော့ဒီမှာက SVG เนาะအဲ့ဒီ SVG ထဲမှာစဝိုင်းပုံထည့်ခြင်းနေဆိုကျမတို့ကဘာနဲ့ရေးပေးရလဲဆိုတော့ circle နဲ့ရေးပေးရတယ်အဲ့ဒီ circle ထဲမှာထည့်လို့ရတဲ့ attributes လေးတွေဒါလေးတွေကသိဖို့လိုပါတယ်เนาะအဲ့တော့ထည့်လို့ရတဲ့ attributes လေးတွေက ch ဆိုတာ h တန်ဖိုးဘယ်လောက်ကနေစမှာလဲဆိုတာပေါ့เนาะ ch ဆိုတာ h တန်ဖိုးဘယ်လောက်ကနေစမှာလဲ h တန်ဖိုးဘယ်လောက်ကနေစမှာလဲဆို0ဆိုရင်ဒီလိုထိတ်တောင်ကြီးเนาะပြောရမယ်ဆိုလို့ရှိရင်0ဆိုဒီတောင်ကြီးကနေစပေါ်မှာအဲ့တော့ကျမတို့ကဘာနဲ့ပဲထားလိုက်တော့မလဲဆိုတော့အလဲကောင်းမှာပေါ်ကျင်တာဆိုတဲ့အတွက်ရာခိုင်နှုန်းနဲ့ထားကြည့်လိုက်မယ် 50% เนาะအလဲကောင်းစန်တာကနေပေါ်ကျင်တာဟုတ်အဲ့လိုပဲ CY စဝိုင်းတစ်ခုကိုဆွဲမယ်ဆိုရင် point လေးထောက်ပြီးတော့မှထောက်ချွန်လေးနဲ့ဆွဲရတာမဟုတ်လားအဲ့ဒီ point လေးထောက်တဲ့အမှတ်ကိုပြောတာ CHCY ဆိုတာလေအဲ့တော့ down ထောက်ချွန်လေးနဲ့အလဲကောင်းတဲ့ထောက်ချင်တာဆိုတော့ CH ကလည်း 50% CY ကလည်း 50% ပြီးရင်ဘာထည့်ပေးရလဲဆိုတော့ radius ကိုကျမဘယ်လောက်ထားလိုက်မလဲဆိုတော့90လောက်ထားကြည့်လိုက်မယ်ပြီးသွားလို့ရှိရင်သူ့မှာဘောင်ကွအယောင်လေးထည့်ခြင်းနေဆိုရင် stroke ပေါ့เนาะ stroke ဆိုတာဘောင်ကွအယောင်လေးကဆိုကြပါစို့ကျမတို့black ပေါ့เนาะ black အဲ့ဒါပြီးသွားတဲ့အခါကျအဲ့ stroke ရဲ့ဘာထည့်ပေးရလဲဆိုတော့width ဆိုတာအထူလေးเนาะအဲ့တော့ width ကိုကျမက8လောက်ထားလိုက်မယ်เนาะ width ကို8လောက်ထား fill ဆိုတာဖြည့်မဲ့အယောင်ကိုပြောတာနော်ဖြည့်မဲ့ရောင်ကိုဆိုကြပါစို့ white လို့ထားလိုက်တယ်ကဲတိမ့်ပြီးသွားပြီဆိုလို့ရှိရင်ဒီမှာသွားကြည့်ပါမယ်သွားကြည့်လို့ရှိရင်သူကဒီလိုပုံစံမျိုးလေးပေါ်နေနော်ဒီလိုပုံစံမျိုးလေးပေါ်နေအဲ့တော့ဘယ်လိုကြီးကက်ပေါ်နေရလဲဆိုခုန50% ထားတာကို50% ထားတာပေါ့နော်50% ထားတာကိုအဲ့နေရာမှာလာပြီးတော့ခါကျတော့ပေါ်နေတာပေါ့အဲ့တော့အလဲကောင်လောက်မှာပေါ်ကျင်တော့တပ်ပြီးတော့အဲ့တော့သူကဘာဖြစ်လဲဆိုတော့ तू ကဒီမှာကအလဲကောင်မှမရောက်ဘူးဒီနေရာလေးမှာလာပေါ်နေရနော်ဒီနေရာလေးမှာလာပေါ်နေတော့သူ့ကိုအလဲကောင်ရောက်ချင်တယ်အလဲကောင်ရောက်ချင်တယ်ဆိုတော့ကျမတို့ဒီကောင်ကို possession relative အဲ့တော့ possession relative လို့ထားလိုက်တယ်အဲ့ထဲမှာSVG လေးကိုเนาะ SVG လေးကိုမြင်အောင်လို့ကျမတို့ဗာထားကြည့်မလဲဆိုတော့ background color အဝါရောင်ထားကြည့်လိုက်တယ်အဝါရောင်ထားကြည့်လိုက်လို့ရှိရင်သူကဒီလိုလေးပဲနေရာယူနေတာเนาะဒီလိုလေးပဲနေရာယူနေတာအဲ့တော့အဲ့ဒီကောင်ကိုအလဲကောင်တက်ရွှေ့ကျင်တာပေါ့เนาะအလဲကောင်တက်ရွှေ့ကျင်တော့ကျမတို့ကဘာလုပ်မလဲဆိုတော့
သူ့ရဲ့ width ကိုဆိုကြပါစို့ကျမတို့50%ယူလိုက်တယ်နော်50%ယူလိုက်တယ်သူ့ရဲ့ height ကို50%ပေါ့နော်50%ယူလိုက်တယ်အဲ့ဒါဆိုရင်သူကဒီလိုပုံစံဖြစ်သွားမှာအဲ့ဒီဖြစ်သွားတဲ့အချိန်ကျတော့မှကျမတို့က position ကို relative ထဲမှာဆိုတော့ absolute ယူလိုက်မယ်เนาะအဲ့တော့ position ကို absolute ယူလိုက်ရင် तू ကဒီခုနကောင်ရဲ့ဒီမှာ height က50ပြောင်းသွားပြီเนาะ quantity ဖြစ်သွားပြီအဲ့တော့ဒီကောင်လေးကိုလေကောင်ပို့ကျင်တော့ဒီကောင်50ထားတာဆိုတော့50ပို့တယ်လေ50ပို့တော့50ကိုတော့ဝက်တော့25ပေါ့အဲ့တော့ top ကို 25% ထားလိုက်တယ် left ကို 25% ထားလိုက်တယ်အဲ့ဒီ 25% ထားလိုက်တဲ့အထဲမှာခုနဆောက်ဝိုင်းလေးဒီCH က50% CY က50%ဆိုသူ့ရဲ့လေကောင်တက်ရနေဒီမှာဆောက်ဝိုင်းလေးဆွဲသွားတာဒါပါပဲเนาะအဲ့တော့ကျွန်မကဒါလေးကမြင်သာအောင်ထည့်ထားတာအရောင်လေးကအဲ့တော့ခုတော့မလိုတော့ဘူးဆိုတော့ပြန်ဖြတ်လိုက်မယ်အဲ့ဒါဆိုရင်ဒီမှာဆောက်ဝိုင်းပုံလေးဒီလိုလေးပေါ်နေအဲ့တော့ဆောက်ဝိုင်းပုံလေးကမျက်စိထဲမှာကျွန်မမျက်စိထဲမှာနည်းနည်းလေးသေးနေတယ်လို့ထင်တယ်သေးနေတယ်လို့ထင်တော့ဒီကောင်100လောက်ထားကြည့်လိုက်မယ်เนาะ100လောက်ထားကြည့်လိုက်မယ်100လောက်ထားကြည့်လိုက်တော့ဒီလိုပုံစံမျိုးလေးပေါ်သွားပြီဟုတ်ပြီသေးတော့မသေးတော့ပါဘူး100လောက်ထားလိုက်မယ်ဟုတ်ပြီအဲ့ဒါပြီးသွားလို့ရှိရင်နောက်ထပ် soft wine တစ်ခုထပ်ထည့်ခြင်းနဲ့ဆိုတော့ဒီကောင်ကြီးကို copy ကူးလိုက်မယ်အဲ့တော့ဒီကောင်ကြီးကို copy ကူးလိုက်တော့ခလေကောင်စားကျင်တာဖြစ်တဲ့အတွက်50ပဲဒီဘောကောင်က100အောင်မှ width က8ဆိုတော့ဒီကောင်ကိုကျွန်မ radius ကိုဘယ်လောက်ထားလိုက်တော့မလဲဆိုတော့သူနဲ့လွတ်သွားအောင်62လောက်ထားလိုက်မယ်เนาะ62လောက်အယောင်လေးကို pink ပေါ့ပန်းရောင်လေးထားလိုက်ပန်းရောင်လေးထားလိုက်မယ်ဒီဝါတတအယောင်လေးပေါ့ဖေးကိုကြတော့เนาะအဲ့တော့ကြည့်လိုက်လို့ရှိရင်သူကဒီလိုပုံစံမျိုးလေးเนาะဒီလိုပုံစံမျိုးလေးအဲ့တော့အယောင်လေးကိုနည်းနည်းလေးပြောင်းထားကြည့်မယ်ဖေးကို white လို့ထားလိုက်မယ်ဒီကောင်ကိုကျမတို့ဘာအယောင်ထားမလဲမသိဘူးဆိုလို့ရှိရင်ဒီနေရာမှာသွားကြည့်လိုက်မယ်เนาะပြီးမှပြန်ဖြတ်မယ်လေเนาะဘယ်အယောင်လဲဆိုတော့ဒီအယောင်လေးထားကြည့်လိုက်မယ်ဒီအယောင်အဲ့တော့ဒီအယောင်ကို copy ကူးလိုက်တယ်copy ကူးပြီးတော့ဒီမှာလာထည့်လိုက်တယ်เนาะအဲ့တော့ဒီမှာသွားကြည့်လိုက်လို့ရှိရင်သူကဘောင်ကွက်လေးကဒီအယောင်လေးထဲထဲကအဖြူလေးပေါ်နေပြီเนาะအဲ့တော့ဒီထိတော့ကျမတို့အဆင်ပြေသွားပြီဆိုတော့ဘာလုပ်မလဲဆိုတော့ဒီအောက်မှာစာလေးနဲ့ရေးကျင်တော့အဲ့ဒီစာကိုပြဖို့ရအတွက်ဆိုရင် DIV text ဆိုတာလေးတစ်ခုစောက်လိုက်တယ်အဲ့ဒီ text ဆိုတာလေးထဲမှာ H1 လေးနဲ့H1 လေးနဲ့1ပေါ့1ပြီးရဲ့သူ့ရဲ့နောက်မှာ% လေးကခက်သေးသေးလေးပေါ်ကျင်တာဆိုတော့ကျမတို့က span နဲ့ဒီမှာပါလေးရေးလိုက်လဲဆိုတော့sorry span နဲ့% ဆိုတာလေးရေးလိုက်တယ်เนาะရေးလိုက်တော့တို့ကဘယ်မှာလာပေါ်လဲဆိုတော့ဒီထိတ်ကြီးမှာလာပေါ်တယ်ဒီထိတ်ကြီးမှာလာပေါ်တော့မဟုတ်ဘူးကျမအလဲကောင်လေးပေါ်ကျင်တာအလဲကောင်လေးပေါ်ကျင်တော့ဒီကောင်ကိုများသွားထားကြည့်လိုက်ရင်အလဲကောင်ပေါ်မလားစမ်းကြည့်အောင်เนาะအဲ့တော့ဘာသွားထားမလဲဆိုတော့ display flash ပေါ့เนาะပြီးတော့ကျတော့ justify content center နောက်တစ်ခုကကျတော့ align item center ဒီလိုသွားထားကြည့်လိုက်တယ်ဒီလိုသွားထားကြည့်လိုက်လို့ရှိရင်ဒီနောက်မှာရောက်သွားတယ်ထင်တယ်နောက်မှာရောက်သွားတယ်လို့ပဲအဲ့တော့နောက်မှာထက်နေတာ home mode သိကျင်တယ်ဆိုရင်ဒီကောင်လေးကိုသွားပြီးဆက်လက်မှတ်လိုက်တယ် keyboard ပေါ်ကနေ control slash ကိုနှိပ်လိုက်တယ် comment ပိတ်လိုက်တယ်ပေါ့သဘောကတော့အဲ့တော့ comment ပိတ်လိုက်ရင်သွားကြည့်လိုက်ဒီမှာဒီကောင်ကအလဲကောင်မှာလာပေါ်တယ်เนาะအဲ့တော့သဘောကတော့ဘာဖြစ်လဲဆို तू ကနောက်ကိုရောက်တဲ့သဘောပေါ့เนาะအဲ့တော့ SPG နဲ့ဒီ text နဲ့ဆိုရင် text ကရှေ့ရောက်ချင်တာပေါ့เนาะအဲ့တော့ကျမတို့ကဘာလေးသွားထည့်လိုက်မလဲဆို SPG เนาะ SPG ရှိတယ်နောက်တစ်ခု textလေးကိုရှေ့ရောက်ချင်တော့ကျမတို့က position absolute ထားပြီးတော့မှရှေ့ရောက်ချင်တယ်ဆိုလို့ရှိရင်ဒါသိပြီးသားပါ z index ကိုနည်းနည်းလေးများတာကိုကြိုက်တာတစ်ခုထားလိုက်ပါအဲ့တော့ဒီကောင်ထားလိုက်တယ်ဆိုတော့သွားကြည့်လိုက်ဒီမှာပေါ်လာပြီเนาะပေါ်လာတော့ तू ကအပေါ်အောက်ပေါ်နေတယ်ဘာကြောင့်အပေါ်အောက်ပေါ်နေတာလဲဆိုတော့ကျမတို့သိတဲ့အတိုင်းပဲ H1 တို့ဘာလို့ဆိုတာအပြည့်ယူပြစ်တာเนาะအဲ့တော့အပြည့်မယူပါနဲ့ဘေးလေးမှာ cap ပေါ်ခြင်းနဲ့เนาะအဲ့ဒါဆိုရင် .text ရဲ့အောက်က H1 ဆိုလို့ရှိရင်အပြည့်မယူနဲ့ဆိုရင်သိတဲ့အတိုင်းပဲ display inline block အဲ့တော့ inline block လေးနဲ့ပြောင်းရေးလိုက်တာနဲ့သူကဒီလိုပုံစံဖြစ်သွားပြီအဲ့မှာ 1% ဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့ကတော်တော်လေးကြီးကျင်တာဆိုတော့ font size ကို 3.5 rem လောက်ထားကြည့်လိုက်မယ် 3.5 rem လောက်ထားကြည့်လိုက်လို့ရှိရင်ဒီလိုလေးကြီးသွားပြီအဲ့တော့ percent ကြီးကရမ်းသေးနေတယ်အဲ့လောက်ကြီးသေးနေတာကြတော့လည်းမလှဘူးမလှတော့ .text ရဲ့အောက်က span span မှာဆိုလို့ရှိရင် font size ကို 1.5 rem လောက်เนาะအပေါ်က 3.5 1.5 rem လောက်ထားလိုက်ရင်ဒီလိုပုံစံမျိုးလေးဖြစ်သွားပြီ okay ဒီထိရသွားပါပြီအဲ့တော့ဒီထိရသွားတော့ကျမတို့ကဘာလုပ်ကြည့်မလဲဆိုတော့တ
ဒီကောင်လေးကိုအလှလေးဆင်ကြည့်တာပေါ့နော်အလှလေးဆင်ကြည့်မယ်ဟုတ်ပြီအလှလေးဆင်ကြည့်မယ်ဆိုတော့ဒီအတွင်းထဲကစဝိုင်းလေးကိုပဲဆင်ကျင်တာအပြင်ဘက်ကအမဲရောင်ကြီးကတော့ထားလိုက်တော့မပြောင်းတော့ဘူးကျမအဲ့တော့အတွင်းထဲကဟာလေးကိုပဲလှုပ်ချင်တာဖြစ်တဲ့အတွက် Harry Circle လေးကို ID ကိုကျမဘာလို့ပေးလိုက်လဲဆိုတော့ inner နော် inner လို့ပေးလိုက်တယ်အဲ့ဒီ inner လေးကိုအလှဆင်မယ် ID နော် ID ပေးခဲ့တာ ID ဆိုတော့ကျမတို့သိတဲ့အတိုင်းပဲဗာလေးနဲ့ရေးမှလဲဆိုတော့ hash ပေါ့နော် hash inner မှာဆိုလို့ရှိရင်ကျမဘာလေးသွားထည့်မလဲဆိုတော့ animation လေးသွားထည့်မယ်animation ကchain color ပေါ့နော် chain color လေးသွားထည့်လိုက်မယ်အရန်မြန်ရင်တော့မကောင်းဘူးထင်တယ်အရန်မြန်ရင်တော့မကောင်းဘူးထင်တယ်ဆိုတော့2 second လောက်ထားကြည့်မယ်နော် linear ဟုတ်ပြီအဲ့တိုင်းထားကြည့်လိုက်မယ်ကဲဟုတ်ပြီအဲ့တော့ animation ဆိုတော့အတွက်ကျမတို့ရေးမယ် keyframe เนาะ keyframe chain color ပေါ့เนาะ chain color မှာဆိုလို့ရှိရင်ကျမတို့ကရာခိုင်နှုန်းနဲ့ရေးကြည့်လိုက်မယ်เนาะအဲ့တော့ 0% ရဲ့3ခုခွဲရေးလိုက်မှာပေါ့တဝက်အဲ့တော့ 50% ရဲ့နောက်တစ်ခုကကျတော့ 100% ရဲ့เนาะ 100% ရဲ့အဲ့လိုရေးလိုက်မယ်အဲ့တော့ကျမတို့ကဘာလေးပြောင်းညင်တာလဲဆိုတော့ဟိုဘောင်ကုတ်အယောင်လေးကခုနကကျမတို့ကဒီအယောင်ထားခဲ့တာ哦ဒီအောင်ထားခဲ့တော့ဒီကောင်လေးကိုနည်းနည်းလေးဖြော့လိုက်နည်းနည်းလေးရင်းလိုက်တယ်လှမလားတော့မသိဘူးတရောင်တည်းဖြစ်နေတော့လေနည်းနည်းလေးရင်းလိုက်တယ်ကဲဟုတ်ပြီသွားကြည့်မယ်ရပြီနော်အဲ့တော့တစ်ချိန်နဲ့လှုပ်သွားတော့မကောင်းဘူးလေအဲ့တော့ infinite လို့ပြောလိုက်လို့ရှိရင်ဟော तू ကအယောင်လေးတွေကအယောင်ကနည်းနည်းထပ်ဖြော့ဖို့လိုနေရထင်တယ်နည်းနည်းထပ်ဖြော့လိုက်မယ်အယောင်ကြီးအရန်ရင့်နေတော့မလားဘူးရပြီเนาะအဲ့ဒါပြီးတော့ fade color လေးကိုလည်းကျွန်မပြောင်းကျင်သေးတာအဲ့တော့ fade ကကျွန်တော်တို့ဆိုကြပါစို့ pink ပေါ့เนาะpink ဆိုတာထက် white ပေါ့ white ရယ်နောက်တစ်ခုကကျတော့ fade က pink ရယ်နောက်တစ်ခုကကျတော့ fade က pink မဲယူလိုက်မယ် pink ကိုမှအယောင်လေးနည်းနည်းရင်းလိုက်မှာပေါ့နော်အယောင်လေးနည်းနည်းရင်းလိုက်အဲ့ဆိုဘယ်လိုလေးဖြစ်သွားမလဲကျမတို့ကြည့်အောင်ရောင်ညက်တအားကျင့်သွားတယ်လို့ပဲနော်ဒီနေရာလေးမှာ like pink နဲ့အပြာရောင်သွားထားကြည့်လိုက်မယ်ဒီနေရာလေးမှာ pink မသုံးမဲနဲ့ light pink ပေါ့နည်းနည်းလေးဖြော့တဲ့အရောင်လေးပေါ့ရပြီနော်အဲ့တော့သူကအားသွင်းနေတဲ့ပုံစံမျိုးလေးဖြစ်တာပေါ့လေနော်အားသွင်းနေတဲ့ပုံစံမျိုးလေးဖြစ်တော့ဒါဟိုမှနည်းနည်းလေးထပ်ဖြော့ရင်ကောင်းမယ်အားသွင်းနေတဲ့ပုံစံမျိုးလေးဖြစ်တော့ကျမကရာခိုင်နှုန်းလေးတွေကတက်သွားကျင်တာပေါ့နော်ရာခိုင်နှုန်းလေးတွေအဲ့တော့ရာခိုင်နှုန်းလေးတွေတက်သွားကျင်တော့အဲ့ဒီဥစ္စာလေးကိုရေးမယ်အဲ့ဒါလေးကိုကျမကဘာနဲ့ရေးမလဲဆိုတော့ JavaScript နဲ့ရေးပါမယ်အဲ့တော့ JavaScript နဲ့ရေးမယ်ဆိုတော့ဒီထဲကနေပြီးတော့ကျမကလှမ်းခေါ်ကြည့်လိုက်မယ်ရာခိုင်နှုန်းကဥမာ2စက္ကန့်နေရင်တစ်ခါတိုးမယ်ပေါ့2စက္ကန့်နေတိုင်း2စက္ကန့်ရှိတိုင်းတစ်ခါခေါ်ပါလို့ရေးချင်တာအဲ့တော့2စက္ကန့်ရှိတိုင်းဒီ file လေးတက်လာကြတဲ့2စက္ကန့်ရှိတိုင်းတစ်ခါခေါ်ပါလို့ပြောချင်တော့ကျမတို့က on load ပေါ့နော် on load အဲ့တော့ပြည်တိုင်းတစ်ခါခေါ်တာက set interval နော် set interval ဘယ်သူ့ကိုခေါ်မှလဲဆိုတော့ chg ဆိုတဲ့ function လေးကိုခေါ်မယ်2စက္ကန့်ပြည်တိုင်းဆိုတော့သူက millisecond နဲ့ထည့်ရတာဆိုတော့2000ပေါ့1000က1စက္ကန့်ဆိုတော့2000ဆိုတော့2စက္ကန့်ပေါ့အဲ့တော့ JavaScript ထဲမှာသွားရေးမယ် function ရဲ့နာမည်ကို chg လို့ပေးခဲ့တာเนาะအဲ့တော့ let chg function ကိုရေးချင်တယ်ဆိုလက်သေးကိုဖွင့်ပေး arrow function နဲ့ရေးမယ်ဆိုတော့ arrow လေးဒီထဲမှာရေးမယ်
အဲ့တော့ဘာရေးမှလဲဆိုတော့ကျမတို့ကဒီ1နေရာမှာတိုးလို့သွားမှာအဲ့တော့ဒီ1လေးရေးခဲ့တဲ့ H1 လေးကိုကျမ ID လေးပေးလိုက်တယ်အဲ့ဒီ ID ရဲ့နာမည်ကို percent လို့ပေးလိုက်တယ်အဲ့တော့ဒီ percent ဆိုတဲ့နာမည်နဲ့ခေါ်သုံးရင်ရပြီအဲ့မှာကျမတို့သိရမှာကဟဲ့ဒီ1ဆိုတာလေးဒီဘယ်ထဲမှာရေးထားလဲ H1 အဖွင့်တက်နဲ့အပိတ်တက်ထဲမှာရေးထားတယ်အဖွင့်တက်နဲ့အပိတ်တက်အတွင်းမှာရေးထားတဲ့ကောင်ကိုလိုချင် inner HTML အဲ့တော့ကျမတို့ကဒီနေရာမှာ variable တစ်ခုကြေညာလိုက်မယ် let p ပေါ့ percent ပေါ့အဲ့ဒီကောင်ကိုကျမတို့ကဘာပြောင်းအောင်မလဲဆိုတော့ integer ပြောင်းအောင်မှာ float ပြောင်းခြင်းနဲ့ဆိုရင် pass float integer ပြောင်းခြင်းနဲ့ဆိုရင် pass integer ဘယ်ထဲကနေယူမှာလဲခုန id ပေးခဲ့တာက percent dot ဟုတ်လားအဖွင့်တက်နဲ့အပိတ်တက်ထဲမှာရေးတာကိုလိုချင်တယ်ဆိုရင် inner html ယူလိုက်တယ်ယူလိုက်တော့ integer ပြောင်းတယ် integer ပြောင်းတာဖြစ်တဲ့အတွက်ကျမတို့ကဘာလုပ်လို့ရသွားလဲဆိုတော့တစ်တိုးလို့ရပါတယ်အဲ့တော့တစ်တိုးပြီးတာနဲ့သူ့ထဲကိုပြန်ထည့်မှာဆိုတော့ percent dot inner html နဲ့ကိုကျမတို့တိုးပြီးသားဟာလေးပြန်ထည့်လိုက်တယ်အဲ့တော့အလုပ်လုပ်သလားမလုပ်သလားသွားကြည့်ကြည့်အောင်လုပ်နေပြီပြန်စကြည့်လိုက်မယ် 1% 2% အဲ့တော့အပြင်ဘက်ကအမဲရောင်လေးနေရာလေးပါပြောင်းလိုက်လို့ရှင်တော့ပို့ပြီးလှသွားမယ်ပေါ့နော်အယောင်လေးတွေကိုဒီနေရာမှာနည်းနည်းလေးလှလှပပလေးဖြစ်အောင်အယောင်လေးတွေကိုပြောင်းသုံးကြည့်ပေါ့နော်ကဲအဲ့ဒါဆိုရင်တော့ဒီကနေ့တော့ပေါ့ပေါ့ပပနဲ့ဒါလေးရေးသွားတာပါနော်ရလိမ့်မယ်နဲ့တူပါတယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါဦးမယ်